ရန်ကုန်ပတ်သိမ်ကားလမ်းတစ်လျှောက်လမ်း၃မြူကားလမ်းတစ်ရာဖြစ်တန်းကားတွေကိုကန်ထရက်ရထားတဲ့အေရှာအောက်ကုမ္ပဏီကအခုလနှစ်မှာ၂၀နှစ်ကစပြီး၂စာဒုက္ခခံလိုက်ပါတယ်။ပြီးခဲ့တဲ့နှစ်အောက်တိုဘာလ၅ရက်စပြီးရန်ကုန်မန္တလေးကားလမ်းတစ်လျှောက်ကုန်တင်ပတ်သိမ်ကားတွေကို၂စာဒုက္ခခံလိုက်ပြီးနောက်ပိုင်းရန်ကုန်ပတ်သိမ်ကားလမ်းကိုလည်းလမ်း၃မြူကားတွေတုံးပြစ်ကောက်ခံလိုက်
ကျွန်တော်တို့အခုဘုံရတော့မှာစားလာတာတပေါင်းကျော်တယ်အရင်တော့ငါးလောင်းကျော်တော့ပဲစားတယ်အဲနှစ်ဆတက်လာတာဘာလို့တော့မသိဘူးကျွန်တော်တို့တော့တပေါင်းပါဝင်ချင်းတပေါင်းအိုက်တိုင်ပေးရတာပဲအော်မင်းတို့ကျော်ပါလို့ဘော်ဒီရဲ့နောက်တစ်ခါပသွေရဲ့ဇင်းကိုထောင်500ပေးရတယ်အသွားပြန်ကိုထောင်500နှစ်ဆတော့ပုံးတော်ပေးရတယ်အသွားပုံးတော်ပြန်ပုံးတော်ဒါအဲ့လိုပေးရတယ်အေးချောင်းကုမ္ပဏီကနေပြီးတော့ကောက်လာတယ
အရင်တော့အသွားဟိုအသွားပြန်6000ခွင့်ဖူးသပိန်း2000ခွင့်လဲအစံတရက်နေတယ်ဆိုတော့ဒီတက်စီဈေးတက်တာလဲပါတယ်လေဒီဈေးဈေးတက်တာလဲပါတာပေါ့လမ်းကြီးတရာကြီးကြမဟိုကားဒီအုံနာရေးတက်လဲကြိုက်ပါလေအခုလိုလမ်းအသုံးပြုကားနဲ့တရာပြတ်တန်းကားတွေကိုနှစ်စားတော့ခံလိုက်တာကြောင့်ကုန်တင်မောင်းသူတွေကလည်းရေမှန်ရှင်တွေတွက်ချေခိုက်အောင်ကွန်ပစ္စည်းတက်ဆောင်ကားတွေကိုမြင့်နေခဲ့ပါတယ်ဒါကြောင့်ပွဲုံတွေနဲ့ကုန်စည်တန်းတွေမှာကွန်ပစ္စည်းတွေဟာလည်းအရင်လားကတည်းကဈေးနှုန်းမြင့်တက်လာခဲ့ပါတယ်ခင်ဗျာမပြေတော့လဲတန်တာတက်ပေါ့ဒါပဲကြည့်တာတန်တာတက်လို့ရှိရင်နောက်ဆက်တွဲကုန်စည်လုံးမှာလိုက်တက်မှာပေါ့ဒါပေါ့တခြားတဲ့ဟိုတရာပေါ့စံသိတရာပေါ့တခြားမြောက်ခင်က900ပေါ့ဗျအခုက600ပြေပါတော့